အခုလေ့လာကြမှာက paragraph writing စာပိုက်ရေးသားခြင်းအကြောင်းလေ့လာမှာဖြစ်တယ်။ Number 1 အနေနဲ့ကြည့်မယ်။ 1A လို့တတ်ထားတာကအပိုင်းလိုက်ခွဲပြီးတင်ပြမှပြည့်စုံမှာမလို့အပိုင်းလိုက်ခွဲဖို့အတွက် 1A, 1B, 1C စသဖြင့်တစ်ခုပြီးတစ်ခုတင်ပေးသွားမှာဖြစ်တယ်။အဲ့တော့ဒီ 1A paragraph writing ကိုစပြီးကြည့်မယ်။အဲ့တော့ဒီလို paragraph writing ကိုမေးတာ question number 7B မှာမေးတာဖြစ်တယ်။ Using the prompts given ပေးထားသော prompts လို့ခေါ်တဲ့အဖြစ်အပျက်အချက်လက်ကလေးတွေကို using အသုံးပြုခြင်းအားဖြင့် write ရေးပါ a very short paragraph အရန်ကိုတူတောင်းတဲ့စာပိုက်တစ်ပိုက်ရေးပေးပါလို့ခိုင်းထားပါတယ်အရန်ကိုတူတဲ့စာပိုက်တစ်ပိုက်လို့ပြောပေမဲ့သူ့မှာတမျက်နာမကြွားဆိုတဲ့ကန့်သက်ချက်မျိုးမရှိပါဘူးဒါကိုလည်းဆက်စစ်မှုကြောင့်လည်းចောင်းသားတဲ့အမေးဖြေကဏ္ဍထုတ်လွှင့်ခဲ့တာရှိသလို journal မှာလည်းရေးပြထားတာတွေရှိပါတယ်ဒါကြောင့်စာမျက်နာဒီစာမျက်နှာတမျက်နှာကြော်တယ်ဆိုတာကလေးတွေရဲ့လက်ရည်အကြီးသေးပေါ့မူတည်ပြီးတော့မှကြော်ခြင်းကြော်သွားနိုင်ပါတယ်ဒါကြောင့်မလို့စာပိုက်တို့တစ်ပိုက်ဖြစ်ဖို့လုပ်တဲ့ပေးရတဲ့ prompts တွေကိုသုံးပြီးပြည့်ပြည့်စုံစုံရေးတတ်ရင်ရပါပြီ on one ဆိုတာကတစ်ခုအကြောင်းလို့ပြောတာပါဒီနေရာမှာ on air တွေပဲအကြောင်း one လို့ပြောတာကတစ်ခုလို့ပြောတာကရွေးချယ်မှာမဟုတ်လို့ပါ of the following အောက်ပါတော့အနက်ဆိုတာနှစ်ပုတ်ပေးထားမှာအောက်ပါဒီအချက်လက်နဲ့ပတ်သက်တဲ့စာပိုက်ရေးဖို့အတွက်နှစ်ပုတ်ပေးရတဲ့ကတပုတ်အကြောင်းကိုရေးပေးရမှာဖြစ်တယ်ဒီ on air အဓိပ္ပာယ်ဒီအပေါ်မှာဆိုတဲ့အဓိပ္ပာယ်မရဘူးအကြောင်းဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့ပထမဆုံးခေါင်းစဉ်အနေနဲ့ conditions on the moon ကိုလေ့လာကြအောင်သူနဲ့ပတ်သက်ပြီးပေးရတဲ့ prompt က moon la completely အပြည့်အဝ divide ကင်းမဲ့သော water ရေ force air gravity dress ဆွဲငင်မှု moon la less ပိုရရနေသော that အဲ့ဒီအချက်အဲ့ဒီအကြောင်းအရာဆိုပြီးတော့ပြန်ရည်ညွှန်းတဲ့စလုံးက that ပြီးတော့မှ earth ကမ္ဘာမြေကြီးဒါလေးကိုပြီးထားတယ်ဒီအချက်လက်လေးထဲမှာ dash လေးတွေခံထားတာကစလုံးလေးတွေဖြည့်ရမယ်နေရာလေးတွေဖြစ်တယ်တချို့ dash တွေဟာစလုံးဖြည့်ဖို့မလိုပေမဲ့တမန်တကာဟိုထိုးထည့်ပြီးတော့မှအကြောင်းရိုက်ထားတဲ့တနည်းအားဖြင့်ဂျင်းထည့်ထားတဲ့ dash မျိုးတွေလည်းရှိတတ်တယ်တက္ခရံမှာလည်း dash မပေးဘဲနဲ့စလုံးထည့်ရတာမျိုးတွေရှိတယ်ဒါလေးတွေကိုလည်းသိထားဖို့လိုပါတယ်အဲ့တော့ဒီ prompts လေးတွေကိုကြည့်ပြီးတော့မှဒီ paragraph ကိုရေးတဲ့အခါမှာတပုတ်လုံးအနေနဲ့စစစမှာ tense ကိုစဉ်းစားမှာဖြစ်တယ်။ဒါကြောင့် paragraph ကိုဖြည့်တဲ့အခါ tense ကိုစဉ်းစားပါ verb ကိုအရင်ရှာပြီးမှ subject object ရှာမယ်။ဒီလို paragraph ကိုဖြည့်တဲ့အခါမှာပထမဆုံး tense ကိုစဉ်းစားမယ်။ tense ဆိုသုံးမျိုးပေါ့။ past tense ရှိမယ်အတိတ်ကာလ၊ present tense ရှိမယ်လက်ရှိပြစ္ဆုတ်ပံကာလ၊ future tense ရှိမယ်အနာဂတ်ကာလ။အဒီစာပိုက်က the moon အကြောင်းရေးတာဖြစ်တဲ့အကြောင်းသမုန်ဆိုတဲ့လဟာအတိတ်ကာလတုန်းကလရှိသလားဆိုရင်ရှိတယ်လို့ပြောရမယ်။လက်ရှိမှာလဖြစ်တည်နေသလားဆိုရင်ရှိနေတယ်လို့ပြောရမယ်။အနာဂတ်ကာလမှာလရှိအောင်မလားဆိုရှိအောင်မလားလို့ပြောရမယ်။ဒါဆိုရင်ကာလ၃ပါးလုံးမှာမှန်ကန်နေတဲ့အခါမျိုးတနည်းအားဖြင့် general truth လို့ခေါ်တဲ့ရေဘူးရအမှန်တရားမျိုးတနည်းအားဖြင့် universal truth လို့ခေါ်တဲ့စကြဝဠာနဲ့ဆိုင်တဲ့အမှန်တရားမျိုးကိုရေးတဲ့အခါမှာ present tense ကိုသုံးရတယ်။တနည်းအားဖြင့် verb 1 ਨੇ ပဲ3 ਵਾਰ လို့သိထားရမယ်။ဒါအောင်တပုတ်လုံးအနေနဲ့ဆယ်လို့ verb 1 ကို3 ਵਾਰ မှာဖြစ်တယ်။တချို့တော့အတိတ်ကာလအဖြစ်အပျက်တွေပါလာတဲ့စာကြောင်းမျိုးတစ်ကြောင်းနှစ်ကြောင်းကလွဲပြီးတော့တပုတ်လုံးအနေနဲ့ဆိုရင် present tense ကို3 ਵਾਰ ဖြစ်တယ်။အတိတ်ကာလဆိုရင်တော့ past tense ကို3 ਵਾਰ မှာဖြစ်တယ်။အဲ့တော့ဒီစာပိုက်မှာပထမဆုံးအရေးကြီးတာကဒီခေါင်းစဉ်တက်ပုံတက်နေလဲလို့တယ်။ဒါကြောင့်ခေါင်းစဉ်တွေကိုအလဲမှာတက်ပြီးတော့မြင်သားပေးရမယ်။အလဲဆိုတာဘီနှစ်ဖက်ရဲ့အလဲကောင်လောက်မှာချိန်ပြီးတော့ရေးပေးရမှာဖြစ်တယ်။ဒါကြောင့်ဒီ conditions on the moon ကိုအလဲကောင်မှာရေးပြီးတော့အောက်က underline တားပေးရမယ်။ဒါဆိုခေါင်းစဉ်မှန်သွားပြီလားဆိုရင်မမှန်သေးဘူးလို့ပြောရမယ်။ဘယ်နေရာမှာမမှန်သေးတယ်လဲဆိုဒီ moon ဆိုတဲ့နေရာမှာစလုံးလေးတွေအစကိုအကြီးအသေးမှန်အောင်ရေးပေးရမှာဖြစ်တယ်။အဲအကြီးသေးမှန်ဖို့လို့တဲ့ဒီ moon ကအကြီးနဲ့ရေးမှတာလဲအမှန်ရမှာဖြစ်တယ်။အဲ့ဒါကိုအချက်လေးချက်အနေနဲ့အကြီးသေးကိုစဉ်းစားမှာအဲ့တော့အသေးတွေကိုအမြဲတမ်းအသေးနဲ့စလုံးအသေးနဲ့ပဲရေးရမယ်ဒီလို on လိုမျိုး then လိုမျိုးရေးရမယ်သတ်မှတ်ချက်လေးတွေရှိတယ်ဒါနိုင်ငံတကာမှာခေါင်းစဉ်တွေကိုလေ့လာခြင်းအဲ့ဒီပုံစံနဲ့တွေ့ရမယ်စာအုပ်တွေပေါ့နိုင်ငံတကာစာအုပ်တွေနိုင်ငံတကာဒီ grammar နဲ့ပတ်သက်လို့အထင်ကြီးတက္ကသိုလ်ကြီးတွေနောက်စာအုပ်မျက်နှာဖုံးတွေအဲ့ဒီမှာခေါင်းစဉ်တွေလေ့လာခြင်းတွေ့ရလိမ့်မယ်အဲ့တော့ဒီနေရာမှာဘယ်အချက်တွေကိုကြည့်မလဲဆိုတော့ article လို့ခေါ်တဲ့ an there ကိုတွေ့လို့ရှင်အသေးနဲ့ရေးရမယ်ဒီမှာ there ကိုတွေ့လို့အသေးနဲ့ရေးတယ်သို့တော့ရှေ့ဆုံးမှာ there ရောက်နေရင်တော့အစဆိုရင်အမြဲတမ်းအကြီးနဲ့ရေးရမှာကိုသိထားဖို့လိုတယ်နောက်ဒုတိယအချက်ကတော့
and ဆိုတဲ့စလုံးတွေ့လို့ရှင်အသေးနဲ့ရေးပြရမယ်ဒီထဲမှာတော့ and မပါဘူးနောက်တစ်ချက်က off ဆိုတဲ့စလုံးတွေ့လို့ရှင်အသေးနဲ့ရေးပြရမယ်ဒီထဲမှာ off မပါဘူးနောက်တစ်ချက်ကတော့ prepositions လို့ခေါ်တဲ့ for the from in on at with by as ဒီစလုံးလေးတွေတွေ့လို့ရှင်အသေးနဲ့ရေးပြရမယ်အဲ့ဒီလို prepositions တွေအများကြီးရှိတဲ့တဲကဒီကိုးလုံးကိုအပိုင်းပိုင်းနဲ့နိုင်သိထားရမယ် for the from in on at with by as for the from in on at with by asအဲ့စလုံးလေးလောက်သိရင်အလုပ်ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ on ဆိုတဲ့စလုံးကိုဒီမှာတွေ့တယ်ဒါကြောင့်မလို့ on ကိုအသေးနဲ့ပဲရေးရတာကိုတွေ့ရမယ် there ကိုအသေးနဲ့ပဲရေးရတာကိုတွေ့ရမယ်အဲ့တော့အဲ့ဒီဒီသတ်မှတ်ချက်၄ခုထဲမှာမပါတဲ့ကျန်တာတွေကိုဘာလုပ်ရမလဲအကြီးနဲ့ရေးပေးရမယ်ဒါကြောင့်မလို့အစစလုံးကြည့်ရမယ်ဒီ၄ချက်ထဲမှာမပါတဲ့စလုံးတွေကိုအကြီးနဲ့ရေးရမယ်ဒါကြောင့်မလို့အဲ့ဒီ၄ချက်ထဲမှာမပါတဲ့ moon ကိုလည်းအကြီးနဲ့ရေးရမှာဖြစ်တယ် m ကိုအကြီးနဲ့စပေးရမှာဖြစ်တယ်ဒါကြောင့်မလို့ဘလို့ဆင်မှန်လဲဆိုတော့ conditions on the moon မှာ m ကိုအကြီးနဲ့ရေးမှန်မယ်ပြီးရင်အောက်ကလည်းမြင်သားပေးရမယ်မြင်မသားရင်လည်းရတယ်သို့တော့မြင်သားပေးခြင်းဟာနော်ပို့ပြီးတော့မှဟိုစာစစ်သူအတွက်ရှင်းလင်းပြတ်သားတဲ့အဖြေမျိုးကိုပြပေးတာဖြစ်ကြောင်းမြင်သားပေးတာပိုကောင်းတယ်မြင်မသားလို့လည်းအမှတ်မလျှော့ပါဘူးအဲ့ဒါသိဖို့လိုတယ်အဲ့တော့ဒီ prompt နဲ့ပတ်သက်ပြီးထပ်ပြီးနောက်ဘလို့ရေးမလဲဆိုတာကိုလေ့လာကြအောင်အဲ့တော့ဒီလိုဒီ paragraph တစ်ခုလုံးအတွက်စဉ်းစားပြီးသား tense ကတော့ present tense ကိုစဉ်းစားပြီးသားဖြစ်တယ် paragraph ကိုဖြေတဲ့အခါ tense ကိုစဉ်းစားပါ verb ကိုအရင်ရှာပြီးမှ subject object ရှာအဲ့တော့ present tense ကိုစဉ်းစားပြီးပြီဆိုတော့ဒီ subject ထဲမှာ verb ကိုအရင်ရှာအောင်အဲ့တော့ဒီနေရာမှာ verb 1 verb 2 verb 3 verb ing ခွဲလို့ရတဲ့ verb တစ်ခုမှမတွေ့ဘူးရှိရတဲ့အကုန်က noun တွေ adverb တွေ adjective တွေနော်အဲ့လိုစလုံးတွေပဲတွေ့ရတာဖြစ်တယ် verb တစ်လုံးမှမပါပါဘူးမပါရင်ကိုယ့်ကိုထည့်ရမယ်အဲ့တော့အဲ့ဒါပြီးမှသမီး subject တွေ object တွေကိုရှာမှာဖြစ်တယ်အဲ့တော့ဒီစာပိုက်ကိုဒီစာကြောင်းလေးပြီးတဲ့စာကြောင်းလေးကိုပိုင်ပိုင်နိုင်နိုင်ဖတ်ထားသူတယောက်အနေနဲ့ဖတ်စာကိုပိုင်ပိုင်နိုင်နိုင်ဖတ်ထားသူတယောက်အနေနဲ့ဆိုရင်ဘာတွေထည့်ရမလဲဆိုတာအလိုအလျောက်စိတ်ထဲကနေသိတယ်ဒါကြောင့် test ကိုများများဖတ်ခိုင်းတာဥပမာဒီစာကြောင်းလေးကိုပြောပြရမယ်ဆိုရင် the moon is completely devoid of water because the force of gravity on the moonis much less than on the earth ဒီနေရာမှာ than အစ that ကိုပြီးထားရလဲသတိထားမိမယ်ဒါဆိုရင်စာစစ်တဲ့လူကဒီနေရာမှာ than မသုံးမနဲ့ that ကိုပြီးထားတဲ့ကြောင့်တခုခုတော့သူပြင်ထားပြီးဒါကိုကြိုသဘောပေါက်ဖို့လိုတယ်အဲ့တော့ဖတ်ထားတဲ့လူဆိုရင်တမ်းပြီးသိမယ်ဘယ်စလုံးပြောင်းနာတယ်လဲဘယ်စလုံးအပူပါနေတယ်လဲဒီမှာ that ကအပူပါနေတာဖြစ်တယ်အဲ့တော့တစ်ခေါက်ပြန်ပြီးကြည့်မယ်ဆိုရင် the moon is completely devoid of water because the forceof gravity on the moon is much less than on the earth အဲ့လိုပြရမယ်ဆိုဒီနေရာမှာအခုပြောင်းသွားတဲ့ပုံစံရဆိုရင် less than that of the earth လို့ပြောင်းရမှာဖြစ်တယ်အဲ့ဒါလေးကိုလည်းထည့်ပြီးရှင်းပြပေးမှာဖြစ်တယ်ဒီမှာစာသားလေးကိုပြန်ပြီးဖော်ပြပေးရတယ်အခုဆရာရွတ်သွားတဲ့အတိုင်းပေါ့နော်တိုက်ဆိုင်ပြီးတော့အခုနအတန်နဲ့ဒီစာသားနဲ့လေ့လာခြင်းရတယ်ဟုတ်ပြီကောင်းပြီအဲ့တော့အခုဆရာတို့ဒီထိတ်ဆုံးမှရှိတဲ့စလုံးလေးကို subject အနေနဲ့ယူဆမယ်သို့တော့ subject အနေနဲ့ပြည်ပြဝမရသေးဘူးဘာလို့လဲဆိုတော့ article လို့နေတယ်သူ့ကိုသေးထည့်ပြရမယ် article သုံးလုံးရှိတယ် a and the e d n ထည့်လို့မရဘူးလားဆိုတော့မရဘူးလို့ပြောရမှာဒေပဲထည့်လို့ရတယ်ဘယ်ခါမျိုးမှလဲ art ကိုတွေ့ရင် the art moon ကိုတွေ့ရင် the moon sun ကိုတွေ့ရင် the sun တစ်ခေါက်ပြန်ဖတ်ပြမယ် art ကိုတွေ့ရင် the artmoon ကိုတွေ့ရင် the moon sun ကိုတွေ့ရင် the sun ဘာဖြစ်လို့လဲဒီစัจ java လာတို့နေစัจ java လာမှာအတ္တရဲ့ moon ရဲ့ sun ရဲ့ကအထင်ကြီးကတခုစီသောအရာတွေဖြစ်တဲ့ကြောင့်မလို့ article there တွေကိုသုံးရတယ်တနည်းအားဖြင့် definite article တွေကိုသုံးရတာဖြစ်တယ် the earth the moon the sun လို့ရေးမှသာလေအမှန်ရမှာဖြစ်တယ် a d n ကိုသုံးလို့မရဘူးဒါကို definite article အတိအကျသတ်မှတ်ပေးတဲ့ article လို့ခေါ်ပါတယ်ဒါကြောင့်ဒီမှာ the moon လို့ပြီးမှရေးမှသာလေ subject အပြည့်စုံရမှာဖြစ်တယ်။ဒါကြောင့် the moon ဆိုလေးနဲ့စပါတယ်။ဒီ there ကတော့ကိုယ့်ကိုထည့်ရတဲ့စလုံးဖြစ်တယ်။အဲ့ဒါပြီးရင် subject ရပြီဆိုတော့ verb ကိုကြည့်ရမယ်။ verb ကဒီနေရာမှာကိုယ့်ကိုထည့်ရမယ် verb ဖြစ်တယ်။ကိုယ့်ကိုထည့်ရမယ် verb ဒီ verb to be ပဲဖြစ်ပါတယ်။အဲ့တော့ verb to be အနေနဲ့ဟမ်သုံးမယ်ဆိုရင် ms are was were ဆိုရှိတယ်။ကိုယ့်ကိုထည့်ရမယ် verb က verb to be ဖြစ်တယ်။ ms are was were ကိုစဉ်းစားရမယ်။သို့တော့ tense ကိုသတ်မှတ်တော့present tense လို့ပြောရတဲ့ကြောင်းမလို့ ms ကိုရွေးရမယ် was were ကိုပယ်ရမယ် ms က present tense ဖြစ်တယ်
Is completely devoid. Akulu ID ne asongta de salon ne adjective lo ti tha me. Dare u le no tha adjective phit si le salon ne ma the bi pyo pya daw ma phit de. ID ne so yin adjective lo ma me. Devoid adjective. Adjective shin ma verb to be shi ya de. Da jam lo is completely devoid. Naw ta chak ga devoid pa yin of ma me. Devoid ne of ne twe thon ne. Devoid of ya de ya kin me daw. Alo a de be ya de. Da jam devoid of water ye kin me daw. Ye lo wa kin me daw. A daughter of the piano is not well at a ye loa came any bar. The is not grandmother, these are pillar is completely devoid of water. Look here, but here, Dajadima is completely devoid of water. Tedor, a wire of salon in there. The man verb to be is go tear, the man off the long tear. The name of the long tear, the man is go tear. The dash linear, but Tedora, oh, to your pit. Being a little ye loa came at a gar. You must wear a nine loser. Buddha Shiame. Papirule lava machine, gravity look or a dress swing a move. Ye ah. The Kabama Shida tackle, your name in a jump, lesbian in a jump, pity as a jump at a beam up here. Or a jump at just a big costness at Biam at a jump, Diniama, Dunama, because net said Sabima pity. A big costness abilition, a mean and because nama, subject, subject nama, verbs are Shiam. Daddy nama, subject, ye beam pity. Takariama subject ka salon talon and a pb me the chu subject diga salon ashilaji amihai twirhare subject murile shide dimaswe a twilaji twiame lava ma shide dresswe aasre a twilaji subject apine uama pite a lie dresswe ngemu ye aye a lava ma shido sra li dima tongame dresswe ngemu e aasa tonga e sro of go tongame I look of go tonga obviashima a mere noun shide sa tiame A now a shima article, there's a she. Obviously, shima now, now a shima article, there were the only yare. The force of gravity, the terme, force number of terme, the force of gravity, libera. A lava malabera jamalo, dinama, on moon lo telumiau, could allure, moa, the moon to illusion, the terme, earth go twin, the earth, moon go twin, the moon, sun go twin, the sun, definite article, there it terme, the jandima. On the moon, so on ye day, the long tatame. The jama, the yala mesada, the force of gravity on the moon, so the sadao, yala makede, the force of gravity on the moon, so yala. And a saba yiri ponza, and a jimes to a beam in it. Sada jim beam in it, quabi yame. Now out chala, the sajan jalushi, beam in a cabby, yama pide, the pramazon sajan. Now sajan a dino must be yidwayome. Radima Tedore, there's a Tedore, force number of Tere, the force of a wire line pianale, gravity number on there's a Tere on the moon, DT Yalare. Aku Yalare, the force of gravity on the moon, so that subject, because number lame, subject, because number subject, being subject number, verb go tatebiyam. Radima, disayama, Naguria, verb ga, mapau, kuago tebiyame. Rakwaku tere vavka, vav to be repute, and you have MSR wasware repute. I think MSR wasware, Zagalo, Nalo Nema, Teame tense ayaswe, present tense by Teama, Peter John, MSR, but the wame, wasware, but the wau. Era the force of gravity on the moon's subject a duel like you, and name ya sumchavima, MSR, Juyama, Pede. The force of gravity on the moon, Salone, and Yadam, and name ya, beha, chia, le swing, ye. The take so much she didn't know. Obviously, man, now she didn't know. Gia, Pide, now so beroma, Giau. Labo, ma, she did dressway are the dressway are a nail, amiala, senna, pit, the force go, Gia, no, Pide. Force the senna, amiabo, force senna, a neighbor. Eddie takes on salonga, now a diga jar. English name, my biomian pitaga. Elo, quachare, now so much Giau, she o Gia. The force of gravity on the moon of a bear, a diga, now le, take so one now. The obvious shima shide now. Do a ne game pita jamula dinyama is go yama pide. Ero the monia nama shide dinyama is go tema pide. Is less of mea de wu pass around by the is much less a little lama. Miazo po vision and miazo as a little much ne priare is much less. Neneli neramo a miai nera of yogene raja much litera
is much less. Miazwa pubi, your nere is ready, yame. Now, di matemaga is much less as long as taken my pit. Is much less. Now, this alone, let me do is no can say, ame. Pass out here at times, then on the other. Dame, then on the other, below, dame, that's as long as pala reja. Tabi senzana. The hoodie emerald, less as long as adjective pite. Relo adjective mantile, tua, salon, degree, domio, shire. A degree, domio, shire, less car, little, less, least. Nedo, pui, nedo, a nezo, pui, a jonedo, pui, jonedo, a jonezon, adjective shire. Hello, degree, domio, para, dm, d1, d2, d3, bo. Dillo, d2, palosin, then bame, d2 net, then, dueto, mezzo, d check level, ditame, a less number, then, less than, lo domo, bo. Hobby, then, gara, tam, a tishi, and then. Be that car parlor. I that car, be a me union up here. Hello, union at that car, no off network, that off look, don't worry. And now that off look, don't my pity, then that off your lama. Now that off sort of the officer is a lonely tame, a lonely tabby sinare kama. Dillo opare, do she as a glow, dillo opare as a glow shima, pashile, the force, ah. Adinama gabaji a te, elupiogena. And other woo, tamatomen at that na union up here. That of Suraga, the force of Duduwe. Hello, the force of go Nakamata on that of the Lokainara Pide, download then that of the Piob. Kabaji, a Kabaji, a Kunalu, Adgo, the earth. Then that of the Adlu Yama Pide. Download the Dadia Dibili, Naleame, that's of Natuere, that of the Pianumi Tona Pide. Hello, that of the Tomi say, of Yashima Bashile, Arisalon, Yinuna Lutiame. The Dadi, the force of the Tona Pide. Kabaji out, Yojana, Kabaji swear at the last way out, Miazo, who is your name, Lujiro Matina, Mene, Lau Maji came in a pitel, Jompe de Pira, Danazo, Tiamihadi, then that of the Atsrau, Nosoma, Piviame, then that of the Art, being first of Chaviame, saying, Pizone, Sajon Yalare, a pure araga, the Lucene Shambiara, no, Erama Nalema. Tayo lucet hal me out of the prompts lady a me piano rally, me gon to kunetuku the tenet me come prompts lady piano more. Ero dalio chuanchemu lura dilu shempia male nalema talama. No dalia shempiabo memia shempiabo ludalu a tujo memiana geni bule lure paragraphs like here pitu jambo you genium pide a lucema moho bulu le di dame dame task o memia patalusian no. No, these are only the woo, joining me that film. I'm a pass out them, but Jane don't say them, and their papa, you know, a paper, a little bit, but I'm not on Sajon Lee, the mass on the bummer.